ကျွန်တော်ကြည့်ရဖြစ်တဲ့အတွက်ကဲကျွန်တော်ဂိမ်းတစ်ချို့ရပွဲရတော့ပြန်လည်းပြောဆက်နေလာခဲ့ပဲဖြစ်ပါရ။အဲ့တော့ကိုကတော့ကျွန်တော်ပန်နီလေးကိုကျွန်တော်မီဂိုရောကျွေးရဖြစ်တဲ့အတွက်ကျွန်တော်ဒီ damage ပေါ့နော်သူရဲ့ဒီဇမနေရှင်နေဒီပွဲမှာဘယ်နှခေါင်လောက်ဒီပေါင်ခေါ်ပြသွားမယ်ဆိုတော့ကျွန်တော်အနေနဲ့တွေးမိရတော့မှာဖြစ်ပါရဲ့ဗျ။နောက်ကနေပိုင်းဘယ်လိုမှဆိုင်လုံးဆွဲပြီနေဒီပြန်မြောက်လဲပိုင်းမှာကျတော့သူကအော့ဘဂျက်တစ်ယူရတဲ့ပိုင်းမှာမတ်ဒစ်တက်မြန်ကောင်းမြန်နိုင်ရေဘရိုဒီကိုလည်းကြည့်ရမယ်ဆိုတော့ဘရိုဒီမနေ့ကဒီဂီကိုဆော့သွားဆိုပဲပေါ့။နော်အဲ့တော့ဒါမေ့
ကျွန်တော်နဲ့အာမဂျန်နဲ့အရှင်းတို့နဲ့ဖက်ကယူကီကာရင်းတို့အချင်းချင်းဒါစပယ်တွေပေးနေသေးပြဒါသူတို့ပြန်ပြီးတော့နောက်ကနေဘက်ကပေးဖို့အတွက်ကာရီတာအောက်လောင်းတို့ပြန်ပြီးတော့ဝင်သွားပြီပြဆိုတော့ဒါဘဲမိုးမှာရောက်ရှိလာတဲ့အချိန်တွေတခုမှာယူကီကာရင်းနေနဲ့ဘာတော့မပြအဲနောက်ကနေစလန်စလန်ပတ်စ်ပတ်နေပဲယူကီကာရင်းကတော့ဆေးဖီအောင်တော့နေနေတော့မယ်ဒီကလည်းသူရဲ့စလန်စလန်နေကသူ့ရဲ့ပြ
ne pwin wa pu lo myae bya a lo determination tche ma so no a shin lo phyat twa kae ya ba bi first blood pay lai ya bi bo no so lo da naw the ban mon ba passive swae mot twa thoro ni ne chan ni la da mae sin no ma pye la u bya pi lo da ta phat ma le a chala le pyan pi lo backup pay mot twa sin la bi so lo da thoro ni ne first starter battle sai mot twa sa pi lo da pye sin ni ne Zinolilies ko jao ni ne twi ni ya ba phit ba de mi ko wa lo tu ma di tatin ga le tu bak ko ya on train trainer a phit de tu wa di tatin ga lo chou Zinolilies sia bo lo myae so lo ta phat ga pe pe review a totally le kaung ni martis a shin ma so no glue kaung no thain chou pi ya phit de tu slash slash pyan pi lo call la pi de bya no pa ro pa la ke bi so na ma bain belmon cyclone swat di le pi ya naw ga ni martis passer air strike di ma pi da ke so na ma now chat batman ma pi la ya bi so jangler ko pi lo tatin ba yashi ya phit de tu naw ga pi ya ro 1.1k chou so si be Zinolilies phak ga ro ta la bi ya so ro da yuki garin ni ne ya ta phak ga pam pam starting now မရအောင်သူတစ်ဖက်မှာဖြတ်ထိန်းထားပေးတာလေးကတော်တော်လေးအဆင်ပြေသွားတယ်ဗျာဆိုတော့ဒါ starting နဲ့မကောက်ဘူး hero key တွေပါပြန်ပြီးရလိုက်တယ် faster ကလည်းဒါ right time လေးရောက်လာခဲ့ဖြစ်တဲ့အတွက် air strike နဲ့ဒါ hero key ပါသူ့အနေနဲ့ရရှိရဖြစ်ပါတယ်အဲ့တော့ glue war slam slam fast fight တွေနဲ့ light ချုံနေတယ်အဲ့တော့သူထပ်ပြီးတော့ key ရဖို့အတွက်တော့ကြိုးစားနေဒါပေမဲ့ action တော့ဒီတစ်ခါမှာတော့ flicker တော့မနှမျောတော့ပေးရတယ်ဒီကမပေးတယ်သူကသွားပြီးတော့ hero key တွေပြန်ပေးရဖို့များတယ်ဆိုတော့ okay ခုကတော့ဒီတစ်ခါမှာ support ဆက်ဆက်လေးပဲပြန်လည်ပြီးတော့ short လာတယ်အဲသူရဲ့ဒီ goal လေးကိုမဲ lower SUU ကို save ဖြစ်အောင်တော့နေပေးရတယ်ဒီကလည်းဒီ SUU ကသွေးနှဲနေဒီတောင်သူ holy petition အနေနဲ့သွေးပြန်ဖြည့်ပြီးလို့ရဖြစ်တဲ့တော့ဒီပွဲကတော့ support နှစ်ကောင်တစ်ခုကိုတော့ကြည့်ရမယ်ဗျာအဲ့တော့တစ်ဖက်မှာလည်း BBB က Angela ဖြစ်တာဖြစ်တဲ့တော့အဲ့တော့ဒီစကေးပြရာမလို့အဲ့တော့ကြောင့်မလို့သူ့ရဲ့ Angela ဘယ်လောက်ရှိမြန်ခီးပြီးသွားနိုင်မလဲဆိုတော့စောင့်ကြည့်သွားရမယ်ဗျာဒါသွေးရလေရရသလိုမျိုး runner empathy လေးနဲ့ ambush လေးတွေတော့ဒါသူသူ့အနေနဲ့စစ်တော့စစ်နေရတယ်ဆိုတော့ဒါကာတီတာအနေနဲ့သူ damage တွေဘက်ကပြန်ပေးဖို့လာပေမဲ့လည်းတစ်ခါမှလေကနဲ့သွားပြီးတော့တွေးနေသေးရတော့လေ rock ပြန်ပြီးတော့ခွဲအောင်မလားခွဲလိုက်ပြီးဆိုပေမဲ့လည်းဒါသူ့အနေနဲ့ SK လုပ်ဖို့ပဲရရမယ်ဒါပေမဲ့အပေါ်လမ်းမှာသွားပြီးတော့ BBB တကောင်ပေးလိုက်ရပြီဗျာ Brodyန်လက်ထဲမှာကြည့်ရောကြည့်ရမယ်ဗျာဒါပေမဲ့တော့တစ်ဖက်ကလည်းသွေးဖိတ်ကတ်တွေနဲ့ပဲအိမ်ပြန်သွားခဲ့ရတယ်တစ်ဖက်ကတော့သွေးကတော့သွေးနေနေတော့ရှိရဆိုမလဲနောက်ကမာတစ်မာတစ်ကတော့အပေါ်မှာတော့လိုက်သွားပြီဗျဒါမှမဟုတ်မော်တကွာအနေနဲ့တောက်လျှောက်လိုက်နေဆိုမလဲတာဝါရဲ့အနောက်ဘက်ထိပြန်ပြီးဘတ်သွားခဲ့ရတယ်ဆိုတော့အသာရလေးပဲပြန်ပြီးဘတ်ခွင့်တော့ရနေတယ်ဗျအဲ့တော့မာတစ်ကတော့ဒီဘက်မှာ aggressive play တွေတော့တွေ့ရတယ်အဲ့တော့မီကိုကတော့မီကိုဆက်ဆံပဲသူ့ရဲ့ aggressive ပုံစံမျိုးတော့ပြန်လည်ပြောပြတာဝါခဲ့တယ်ဒီကဒီခုနပွဲစဉ်မှာဆိုလဲအကောင်းဆုံးလုပ်ပြသွားခဲ့တယ် determination တစ်ချက်မှာ forward ထပ်ပြီးတော့ပြေးနေရတယ်ပဲအားလီဂိမ်းတွေမှာ hill key တွေတောက်လျှောက်ပြေးနေရပြီးတော့ network gap က4မိနစ်15ဆိုရဲကာလာတစ်ခုမှာ 2.5k ကိုကွာလာတယ်ဗျဆိုတော့ဒါနောက်ထပ် target တစ်ကောင်လဲ Zinolilies ဘက်ကပဲစာပြော try နေရကိုတွေ့ရတယ်ဆိုတော့ဒါအရှင်တို့အနေနဲ့ကလည်းဒါသူ spare ဝင်ပေးနေအောင်မှာဒါသူတယောက်ပဲရှိတာဖြစ်တဲ့အတွက် spare တော့ waste ခံမှာတော့မဟုတ်ဘူးဗျဆိုတော့ဒါတစ်ဖက်က Yuki Garin အနေနဲ့ကလည်းတစ်ဖက်က
ဘာပဲပတ်ကိုပါသွားပြီးနှောက်ထားတဲ့အနေထားလေးကိုတွေ့ရတယ်မီကိုရေဂျာနေရာနဲ့လည်းဒါပပပက်ရလို့ရညာပေါ့နော်တစ်ဖက်ကသူ့ရဲ့ဂလူးစီကိုပြန်ပြီးသွားပေးမယ်လေနောက်ထပ်ဘဲမိုဘက်သူတို့အနေနဲ့ပါဆယ်ဆွဲမယ်ဆိုတဲ့အနေထားမှာပပပက်မှာဘက်တဲ့ဆိုင်နေပြီဆိုတော့ဒါသူတို့အနေနဲ့နောက်ထပ်အန်ဂျလာတကောင်ပါပါဆယ်ထပ်ဆွဲမှာပန်နဲ့ပန်မန်တကောင်မှာထပ်ပြီးပေးလိုက်ရတယ်ဒီမှာလည်းကာရီတာရော့ချ်ဝေးမှာခွဲပြီးတော့အကောင်းဆုံး escape ပုံစံအနေနဲ့ပျက်နေသေးပြကျွန်မ memory ဘာတော့မဖြစ်ဘူးအဲ့တော့ ACG လေးပဲအဲ့တော့ဘယ်တာတကူမှာဆိုရင်တော့ပန်မန်မှာထပ်ပြီးပေးလိုက်ရဂျန်ဂလာရေးကြီးရယ်အဲ့တော့ဂျန်ဂလာရေးကြီးရယ်ဆိုတော့သူတို့ကဂျန်ဂလာကိုတောက်လျှောက်တွေနောက်ဆက်ထားတာဆိုတော့ဒါလေးကလည်းကောင်းတယ်အဲ့တော့ဂျန်ဂလာကိုလုံးဝချိုးရဖြစ်တဲ့သူကဒီ draft တွေမှာကျော်ပတ်မန်ဂျွေးပဲနဲ့ဆော့လာသေးတာတော့သူတွေနဲ့ဒီ defense အရာကြည့်မယ်ဆိုအဲ့လောက်ကြီးဒီ damage ကိုမခံတော့သူတို့အနေနဲ့ဆော့သွားအောင်ပါနောက်ကနေ slam slam pass pad တွေနဲ့ Arsenal ပြန်ပြီးဖိပေးတာဖြစ်တဲ့သူကဒီပွဲမှာတော့ဒီ Zinolilies ကရှေ့ရပွဲထွက်ပို့ပြီးတော့ aggressive တဲ့ပုံစံမျိုးတွေလည်းတွေ့ရပါဆိုတော့သူတို့လှုပ်ချင်တယ်လို့လုပ်လို့ရတယ်နောက်မှာကခူးက Holy Patterson နဲ့တွေးပြန်ဖြည့်ပေးမှဖြစ်တဲ့သူကဒီ map ခုလုံးမှာရှိနေသူ့ရဲ့ teammate တွေအကုန်လုံးဖြီးပေးမှဆိုတော့စိုးကျင်တိုင်းစိုးနေခဲ့တာဗျာဟုတ်တယ်ဆိုတော့ဒါစူးနေနေရလဲ Brodyန်နဲ့နေရာမှာတော်တော်လေးဒါ save ပြီးတော့သူစပယ်တော့နဲ့ visit တက်ဖြစ်တယ်ဆိုတဲ့မှာတော်တော်လေးအဆင်ပြေတယ်ဆိုတော့ဒါ skate 2နေနဲ့ပြန်ပြီးဖြတ်ဆန်းတာ BPD နေနဲ့ကလုံးဝပေးလိုက်ပြီနောက်ကနေ character right hand လေးပဲပြန်ပြီးပေးထားသေးရဆိုပေမဲ့လည်းဒါအကောင်းဆုံးစူးနေနေတော့ survive ဖြစ်နေပါသေးတယ်အဲ့တော့ shoe နေနေကလည်း तू က AC တွေပြန်ပြီးတော့ solo ခဲ့ရပိုင်းမှာဒီဘွဲမှာလည်း Brody Gala ဖြစ်တဲ့အတွက် Brody ရဲ့ damage တွေကြားတယ်မှာ तू ကလည်းဒီ corner charge နေနဲ့ဆိုတော့ဒီ movement speed ကလည်းများတယ်ဗျာနော်အဲ့တော့ corner charge ကပြန်ပြီးရ movement speed နေနဲ့ तू ကအကောင်းဆုံးပြန်လဲပြီးတော့ solo နေရဆိုတော့ तू solo လိုက် Evelyn လေးကလည်းဒီဘွဲမှာsafe လည်းဖြစ်နေအောင်ပါ Brody Zoe Hero ကလည်း mobility ကမစိုးဒီက match point တကောင်ဖြစ်တာဖြစ်တဲ့တူကသူကတော့ safe ဖြစ်နေမှာရပါအဲ့တော့ corner charge လေးနဲ့မစိုးနောက်ကနေ fox ပြန်ပြီး energy impact ပေးတာ purify purify လေးကိုပြန်ပြီးပေးတာ fox air strike နောက်ကနေ martis skill one ပြန်ညမှာ hero key ပေးရတယ်ပဲ 7g ကျုံဒီ6မိနစ်ခွဲဆိုရယ်ကာလာတွေမှာ network gap ကလည်း 4.7 key တိကိုတာလာခဲ့ပြီကြာဆိုတော့ဒါဒီ first tower ပါပေးလိုက်ရအောင်တော့ဒါသူတို့အနေနဲ့ jungle resources တွေနောက်ခံရအောင်မှာတော့အမှန်ပဲဗျာဆိုတော့ဒါပမာဏနေနဲ့ကလည်းဒါသူ level 8တော့ရောက်သွားပြီဒီဘက်က martis နဲ့ပြန်ပြီးရှင်းမယ်ဆိုလို့ရှင်တော့ဒါ level တစ်ခုတော့သွားပြီးတော့꽈နေတယ်ဆိုတော့ဒါသူတို့အနေနဲ့ပြန်ပြီးလိုက်မယ်ဆိုလို့ရှင်တော့အောက်လိုင်းရတာတွဲကိုသွားပြီးတော့ဘက်ကကောင်းကောင်းလေးပေးပြီးတော့တွဲ damage ထွက်ဖို့အတွက်သူတို့လုံးမာရရမယ်ဆိုတော့ဒါနောက်ဆုံး third tower ကိုတော့ Zinolilies ဘက်ကစပြီးတော့ try နေခဲ့ပြီ 7G ဆိုရင်တော့တွေ့မက်မိအောင်မထင်ပါနဲ့အဲ့တော့ loss မှာတော့မိကိုသူအနေနဲ့ pop up အပြင်ထပ်ပြီးတော့ပါသူကတာတီပါယူပြီးတိုင်းနောက်ကနေ Martis Monaco ချပြီးတော့လဲပြီးတိုင်းနဲ့ damage တစ်ချက်မှာအာရှင်တို့ထပ်ပြီးတော့ပေးရတော့ BBB ချပြီးတော့ damage တွေပါရရှိနေမှာမိကိုထိမနိုင်သေးဘူးထပ်ပြီးတော့ဝင်ပြီးတော့စ조사ရဲဆိုမလဲ4ရဲ့ကာတီတာဖြစ်နေတာဖြစ်တဲ့တော့ Ocean already breathe of the ocean နဲ့ပဲပြန်ပြီးတော့ battery နဲ့ပဲနောက်ကနေ force of air strike နဲ့တော့တွဲကိုသွားပြီးတော့ကြည့်တယ်နောက်ကနေကူးဖြတ်တော့ထိပေးတာဆိုမလဲ back at damage တွေတော့ low အပ်နေသေးရဲ့ဗျဟုတ်တယ်ဆိုတော့ဒါ first run နေနဲ့လည်း air strike ခြေနေနေမှာသူနှစ်ချက်လောက်လွတ်သွားလို့ဒါတွဲနေနဲ့လွတ်သွားပါတော့เนาะဒါပြောမယ်ဆိုလို့ရှိရင်သူက air strike တာအကုန်မိသွားမှာဆိုလို့ရှိရင်ဒါတွေ့ပြတ်သွားမှာတော့အမှန်ပဲဆိုတော့ဒါတစ်ဖက်ကလည်းဒါကိုတီးတဲ့အတွက် match man လေးကိုနည်းနည်းလေးတော့ဖိလိုက်ပြီဗျ။ online ကလည်းဒါ first tower ပါသူတို့အနေနဲ့စပြီးရတာပြီ။ပြောမယ်ဆိုလို့ရှိရင် Vigo Bunnies ဘက်ကဒါ second tower တွေပဲရှိရတဲ့အနေအထားမျိုးမှာသူတို့အနေနဲ့ဒါ defensive ဆော့နေရပြီလို့ပြောလို့ရတယ်ဗျ။အဲ့တော့ပြောမယ်ဆိုရင်တော့ Zinolilies က Vigo Bunnies ကိုနားလည်နေခဲ့ပြီဗျ။အဲ့တော့တစ်ဖက်အင်းဘယ်လို control လုပ်ရမလဲဆိုတော့သူတို့ကတီးရတယ်။ Arsenal စောစောစီးစီးကဖြတ်ထားဖြစ်တဲ့တူက Arsenal ကအခုချိန်မှာမမာပေးနိုင်ဘူး။သူတို့ကတိုင်ပတ်သွားတယ်။ Trailer ဆိုတာစားပေးရမယ်သူတွေ damage ပေးရမယ် trailer penalty zone နဲ့ထိမ့်ပေးရမယ်ဆိုပေမဲ့ trailer penalty zone တော့အခုချိန်ထိမတွေ့ရသေးဘူးဗျာအလားတူကို control လုပ်ထားခဲ့ရဆိုတော့ VGO Bunnies ကသူတို့ရဲ့အားနဲ့ချက်ကြီးကိုဖက်သေးကိုတိသွားခဲ့ရဆိုတော့ damage တွေနဲ့သူပြန်ပြီးခံစားခဲ့ရပန်ပန်ဖြတ်ပြီးပေးနေရအောင်မယ်အဲ့တော့ general resources တွေကိုလည်းစောစီးနောက်ပေးရဖြစ်တဲ့တော့ပန်ပန်ကလည်းမဖတ်နိုင်တော့ဘူးနောက်ကနေ trauma memory ပေးနေအောင်မလားဒါပေမဲ့ cooldown ရှိနေရတော့ကန်ကောင်းရတယ်နောက်ကနေပြန်ပြီးတစ်ချက် damage ချမဖောပါထပ်ပြီးပေးနေရတယ်ပဲ BBB ကတော့နည်းနည်းကြားတော့ညက်နေပြီသူတွေနဲ့ sandwich လုပ်ခံရမလားတော့ကြည့်ရအောင်โอเคဆိုတော့ဒါ BBB ကိုဝိုင်းပြီးတော့မဲတယ်ဆိုတဲ့နေရာမှာ BBB တကောင်မှာပေးလိုက်ပြီဆိုတော့ဒါခုနကတော့သူတို့ကကာတီတာပြန်ပြီးတော့ဒီ BBB ကိုပြန်ပြီးဆေးဖို့လာတာပေါ့နော်ဆိုတော့ဒါအန်ဂျလာကိုဆေးဖို့အတွက်ကာတီတာကြီးပေးလိုက်ရတာတော့မတန်ဘူးဗျာပြီးတော့ဒါအန်ဂျလာပါပြန်ပြီးပေးလိုက်ရတာဖြစ်တဲ့အတွက်ဒါသူအနေနဲ့အချာရှုံးကတော်တော်လေးကိုများနေပြီလို့ပြောလို့ရတယ်ဟုတ်ကဲ့ပပန်ဆိုလဲအခုချိန်မှာ तू က300လောက်ထိတော့ကြာထားခဲ့လို့ BBB ဆိုလဲ400လောက်ထိပေးထားတယ်အဲ့ဒါပြန်မှာအာရှင်ကိုအခုချိန်မှာနှစ်ခါတိကြာထားခဲ့ရတယ် off lane တော့နှစ်ခါတိကြာထားဆိုတော့တစ်ဖက်က assistant 5ကောင်တိရတာတဲ့ Yuki Karin ထောင်တွေမှာတော့အမှန်ပဲအဲ့တော့ဒီ glue ကတော့ဒီပွဲမှာပို့ပြီးတော့တာနေမှာပေါ့နော်အဲ့တော့ space ပေးရတဲ့အပိုင်းဒီမှာလဲနောက်ပိုင်းမိနစ်တွေမှာကွာလာမယ်ပြီးတော့ damage ပိုင်းကလည်း Brodyန်က
green mass man ဖြစ်တာဖြစ်တဲ့တူကမေဂိန်းနေမှာသူနေနဲ့ end up ဖြစ်နေတာအဲ့ဒါကြီးကလည်းလုံးဝကြောက်ဖို့ကောင်းနေတယ်ဘာမှပြန်ပြန်ကြည့်ရမှာဆိုတဲ့တူ end up တော့ဖြစ်တယ်ဆိုမဲ့လေ brody လိုမျိုးကြီးသူတို့နေနဲ့ဒီ k မရရှိရတာကြီးကတော့နည်းနည်းလေးတော့ဆိုရ brody ကကျတော့ k ရရှိရဖြစ်တဲ့တူကဒီဘက်မှာ तू ကပို့ပြီးတော့ land ဆန်းနေတယ်အဲ့တော့ lock ပါရရှိလာပြီဒါတော့မှ first lock သူက second tower ကြီးကိုလုံးပေးရတာဖြစ်တဲ့ပြက်ဒီအပေါ်လေးက second tower အပြင်သူတို့နေ mega tower ကြီးပါ trap ပြီး zinolilies ဘက်က try သွားဖို့တော့များလိမ့်မယ်ဗျဆိုတော့ဒါတွဲအနေနဲ့ကလည်းနောက်ပိုင်းမှာ position ကောင်းကောင်းလေးနဲ့ဝင်ပြီးတော့ပြတ်မှာရမှာဗျပြီးတော့ဒါတစ်ဖက်က Brody ကလည်း range က range တစ်ခုထိလာ damage ထွက်နေတာဖြစ်တဲ့အတွက်ဒါ range ကလည်းတော်တော်ကျယ်တယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင် तू အရင်ခေါင်းတိုးလို့ကလည်းအဆင်ပြေမှာမဟုတ်ဘူးဆိုတော့ဒါ तू က fashion နေဒါဘုံ ultimate တွေနဲ့ပဲဒါ creed တွေကိုရှင်းပေးသွားမယ် but design နဲ့ညမှာတစ်ဖက်ကခေါင်းတိုးလာတာတွေကိုဖြည့်ရှင်းသွားမယ်ဆိုလို့ရှိရင်တော့အဆင်တော့ပြေနိုင်ပါသေးတယ် Brody tap ပြီးတော့ penetration ရတော့ तू က method roll တွေပါပြီးွားခဲ့ပြီ method rolling နဲ့ဆိုလို့အဆင်ပြေတယ်မလေးကနေ low ကတော့တက်လာခဲ့ပြီအဲ့တော့ဒီ low နဲ့သူတို့ buy ချက်မရလုတ်ပြမလဲ trace la penalty zone ဘလိုင်းနဲ့ဖြတ်နိုင်ဖို့အတွက်တော့ကြိုးစားတယ်အဲ့တော့ penalty zone okay ချက်ပြီးတော့ matis mode ကိုလည်းလဲတာဆို penalty zone ချက်ပြီးတော့ no more ပဲအဲ့တော့ချက်ပြီးတော့နောက်ကနေ passion ပြီးတာ damage မှာ fast air strike ကိုပြန်ပြီးပြီးတာတစ်ချက်မကွဲမဲတော့မဲသွားခဲ့ရပြီဒါမဲ့ low ရဲ့ damage တဲ့သူနောက်ကနေလို့ holy petition နေတောက်လျှောက်ပြီးတာဖြစ်တဲ့တော့သူက mega tower delay try မှုတော့ကြိုးစားတယ် round sweep ပြန်ပြီးခွဲပြီးတာနောက်ကနေ lead အကောင်တော့ပြီးတာခဲ့ဆိုမလဲ determination ကိုချက်ပြီးတော့ပြီးမှလား cyclone sweep ကိုလဲပြီးတာဆိုမလဲကြတော့ perfect ဒီကောင်လုံးချက်ပြီးတော့ပြီးတာခဲ့လို့နောက်ကနေ brody damage ကိုတောက်လျှောက်တော့ပြီးတာဒါမဲ့ brody ကခုချိန်မှာ turn back memory တော့မရှိတော့ကိုစတရော့ကဲရောရတဲ့ game ပဲကျွန်တော် game မကြည့်ရပွဲရမှာပါ zero release တင်နေတော့ကျွန် network gap ရ 11k กว่าဟမှုနဲ့တူပဲ game မကြည့်မှာပါထပ်မှန်ပြီးတော့အနိုင်ရရှိသွားခဲ့ပြန်ပြီပဲဖြစ်ပါပြီဗျဟုတ်ပါတယ်ဆိုတော့ဒါ zero release နေနေကဒါ vigo bunnies ကိုကောင်းကောင်းကြီးနားလည်နေခဲ့ပြီလို့ပြောလို့ရတယ်ဟုတ်တယ်